င်္ဂလာပါရှင် MCN သတင်းဌာနရဲ့နိုင်ငံတကာသတင်းစီစဉ်ကနေကြိုဆိုပါရစေ။ဒီကနေ့2019ခုနှစ်မေလ21ရက်အင်္ဂါနေ့အတွက်ကမ္ဘာထိပ်တန်းရောက်နိုင်ငံတကာသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာပဲဖြစ်ပါရစေ။ဒီကနေ့အတွက်ကမ္ဘာထိပ်တန်းရောက်နိုင်ငံတကာသတင်းတွေမှာဆိုရင်တော့စစ်ပွဲဖြစ်ပွားရင်အီရန်နိုင်ငံဇက်သိမ်းသွားနိုင်ကြောင်းဒေါ်နယ်ထရန့်ချိန်ချောက်လိုက်တဲ့သတင်းနိုင်ငံရွေးကောက်ပွဲမှာမဲတာနဲ့အနိုင်ရဖို့များနေတဲ့အိန္ဒိယဝန်ကြီးချုပ်နာရင်ဒရာမိုဒီရဲ့အကြောင်း Google ကုမ္ပဏီထိန်းချုပ်ကန့်သတ်မှုကြောင့် Huawei ကုမ္ပဏီထိုးနှက်ချက်ကြုံနေရတဲ့သတင်းဆိုင်တဲ့နဲ့တို့တခြားထူးခြားတဲ့နိုင်ငံတကာသတင်းတွေကိုလည်းစူးစီးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ကအီရန်နိုင်ငံနဲ့ဆက်ဖြစ်ပွားခဲ့ရင်အဲ့ဒီဆက်ပွဲဟာအီရန်ရဲ့ဇက်သိမ်းခန်းဖြစ်သွားနိုင်ကြောင်း Twitter စာမျက်နှာကနေတဆင့်ချိန်ချောက်ပြောကြားလိုက်ပါတယ်။အမေရိကန်အစိုးရဟာပြီးခဲ့တဲ့ရက်ပိုင်းအတွင်းကအာရဗ်ပင်လယ်ခွေးစီကိုစစ်သည်မော်တွေနဲ့တိုက်လေရင်တွေထပ်မံဆေးလွတ်ခဲ့ပြီးနှစ်နိုင်ငံအကြားတင်းမာမှုတွေမြင့်တက်လာခဲ့တာပါသမ္မတဒေါ်နယ်ထရန့်ကသူ့ရဲ့ Twitter စာမျက်နှာပေါ်မှာအီရန်ဘက်ကစစ်ဖြစ်ခြင်းရင်ဖြစ်လို့ရပါတယ်ဒါဟာတရားဝင်စစ်သည်ငန့်ဖြစ်သွားပါလိမ့်မယ်အမေရိကန်ဘက်ကနောက်ထပ်သတိပေးမှာမဟုတ်တော့ပါဘူးလို့ရေးသားခဲ့ပါတယ်ဒါပေမဲ့ဒေါ်နယ်ထရန့်ဟာမကြသေးခင်ကပြုလုပ်ခဲ့တဲ့ Fox News သတင်းဌာနနဲ့အင်တာဗျူးမှာတော့အီရန်ကိုနျူကလ িয়ার လက်နက်ထုတ်လုပ်ခွင့်မပြုနိုင်ကြောင်းတစ်ဖက်ကလည်းစစ်ပွဲကိုရှောင်လွှဲဖို့ကြိုးစားသွားမှာဖြစ်ကြောင်းပြောကြားခဲ့ပါတယ်ရှင်။အိန္ဒိယဝန်ကြီးချုပ်နာရင်ဒရာမူတီရဲ့ Hindu Nationalist Party နဲ့သူ့ရဲ့မဟာမိတ်တွေဟာမဲအများစုနဲ့အနိုင်ရနိုင်ခြေရှိပြီးနိုင်ငံရွေးကောက်ပွဲမှာမဲအတာနဲ့အနိုင်ရဖို့နှိစက်တယ်လို့မဲပေးခဲ့သူများစစ်တမ်းမှာဖော်ပြထားပါဗျ။တင်းနစ်ခွနိနေကကြံရှိနေခဲ့တဲ့59ခရိုင်မှာနောက်ဆုံးအကြိမ်ရွေးကောက်ပွဲကျင်းပပြီးစီးခဲ့တာနဲ့တပြိုင်တည်းသတင်းမီဒီယာကြီး6ခုကသူတို့ကောက်ယူခဲ့တဲ့စစ်တမ်းတွေကိုထုတ်ပြန်ခဲ့တာပါ။ရွေးကောက်ပွဲကျင်းပဖို့ရွှေဆိုင်ခဲ့တဲ့တမီနရူးပြည်နယ်မှာအပမဲဆန္ဒနဲ့942ခုမှာဧပြီလ17ရက်နေ့ကလေးကအဆင့်9ဆင့်ကျင်းပပြုလုပ်ခဲ့ပါတယ်။ဝန်ကြီးချုပ်မိုဒီရဲ့ Bharatiya Janata Party ဒါမှမဟုတ် BJP ပါတီနဲ့အဓိကအတိုက်ခံပါတီဖြစ်တဲ့ Rahul Gandhi ဦးဆောင်တဲ့ Congress ပါတီတို့ဟာအဓိကရှင်ပြိုင်နေတဲ့ပါတီတွေပဲဖြစ်ပါတယ်။သတင်းမီဒီယာ9ခုက BJP ပါတီနဲ့သူ့ရဲ့မဟာမိတ်တွေဟာမဲအတာနဲ့အနိုင်ရနိုင်ခြေရှိတယ်လို့ပြောထားပါဗျ။အခြားမီဒီယာ2ခုကတော့မဟာမိတ်ပါတီကမဲအများစုနှိပါအနိုင်ရနိုင်တယ်လို့ခန့်မှန်းခဲ့ပါဗျရှင်။ American အခြေစား Google နည်းပညာကုမ္ပဏီဟာတရုတ်မိုဘိုင်းဖုန်းထုတ်လုပ်သူ Huawei ကုမ္ပဏီရဲ့ Android နဲ့အသုံးပြုမှုပေါ်ထိန်းချုပ်ကန့်သတ်လိုက်တာကြောင့် Huawei အတွက်ကြီးမားတဲ့ထိုးနှက်ချက်ဖြစ်လာပါဗျ။Google ဟာ Android 2ကိုရေးဆွဲအကောင့်ထဲပေါ်ထားတဲ့ company ဖြစ်ပြီး Android 2မှာ Huawei နဲ့ပတ်သက်တဲ့ပြည်ပြင်ပြောင်းလဲမှုတွေအသစ်ဖန်တီးတဲ့ application တွေကိုတားဆီးပိတ်ပင်လိုက်တာပဲဖြစ်ပါတယ်။ဒါကြောင့် Huawei ကအသစ်ထုတ်လုပ်မဲ့ smartphone တွေမှာ Google application တချို့ကိုရယူအသုံးပြုနိုင်မှာမဟုတ်ပါဘူး။ပြီးခဲ့တဲ့ရက်ပိုင်းက Huawei company ကို American အစိုးရကနာမည်ပြတ်စီရင်သွင်းလိုက်ပြီးနောက်ပိုင်း Google ကလည်းလိုအပ်တဲ့ကန့်သတ်ထိန်းချုပ်မှုတွေပြုလုပ်ခဲ့တာပဲဖြစ်ပါတယ်။ဒါပေမဲ့လက်ရှိအသုံးပြုနေစေ Huawei smartphone တွေကတော့ Google ဝန်ဆောင်မှုနဲ့ application တွေကိုပုံမှန်အတိုင်းဆက်လက်အသုံးပြုခွင့်ရနိုင်ဦးမှာပဲဖြစ်ပါတယ်ရှင်။ Taiwan သမ္မတဆိုင်အင်ဝါဟာနောက်နှစ်မှာပြုလုပ်မယ်သမ္မတရွေးကောက်ပွဲမှာဒုတိယသက်တမ်းအဖြစ်သူ့အနိုင်ရမယ်လို့မျှော်မှန်းထားကြောင်းထပ်မံပြောကြားခဲ့ပါတယ်။ဒါပေမဲ့သူ့ရဲ့ပါတီဟာသမ္မတလောင်းရွေးချယ်မှုအပေါ်သဘောထားကွဲလွဲမှုတွေရှိနေပါတယ်။သူ့ရဲ့တာဝန်ထမ်းဆောင်မှု3နှစ်မြောက်နှစ်ပတ်လည်အထိမ်းအမှတ်ပွဲမှာတင်းနှနာနေကအခုလိုပြောကြားလိုက်တာပဲဖြစ်ပါတယ်။စစ်မှုထမ်းတွေနဲ့နိုင်ငံဝန်ထမ်းတွေအတွက်ပင်စင်လာစာနဲ့ပတ်သက်ပြီးပြည်ပြင်ပြောင်းလဲမှုတွေနဲ့ကမ်းလွန်လျားလျက်စစ်နဲ့ရေငုပ်သင်းမိုးတိဆောက်မှုတွေလိုမျိုးသူ့ရဲ့အောင်မြင်မှုတွေအပေါ်သတင်းစာရှင်းလင်းပွဲတစ်ခုမှာအလေးပေးပြောကြားခဲ့ပါတယ်။အမေရိကန်နဲ့တရုတ်တို့ရဲ့ကုန်သွယ်ရေးဆိုင်ရာအငင်းပွားမှုတွေဖြစ်နေတာကိုအခွင့်ကောင်းယူပြီးထိုင်ဝမ်လုံးပစ္စည်းတွေကိုကမ္ဘာကိုတင်ပို့ဖို့နဲ့ထိုင်ဝမ်ထုတ်လုပ်သူတွေရဲ့ရှင်ပြိုင်နိုင်စွမ်းကိုမြှင့်တင်ဖို့ဆန္ဒရှိတယ်လို့လည်းပြောခဲ့ပါရဲ့ရှင်။
နာမည်ကြီးဟောလိဝုဒ်သရုပ်ဆောင်စကာလက်ဂျိုဟန်ဆန်ဟာနှစ်နှစ်ကြာလက်တွဲခဲ့တဲ့ချစ်သူကိုလင်ဂျိုးစ်နဲ့ဆက်ဆက်ကြောင်းလန်းလိုက်ပြီးဖြစ်ပါတယ်စကာလက်ဂျိုဟန်ဆန်ဟာလွန်ခဲ့တဲ့2018ခုနှစ်နိုဝင်ဘာလကတည်းကဟာသသရုပ်ဆောင်နဲ့ရုပ်သံတင်ဆက်သူကိုလင်ဂျိုးစ်နဲ့ချက်ကျွမ်းဝင်ခဲ့ပြီးလက်ရှိအချိန်မှာတော့သူတို့ရဲ့ဆက်ဆံရေးကိုအဆင့်တိုးမြှင့်ဖို့အဆုံးဖြတ်လိုက်တာပဲဖြစ်ပါတယ်။စကာလက်ဂျိုဟန်ဆန်ဟာအရင်ကကနေဒါမိသားကြီး Ryan Reynolds, Journalist Romance Tourist တို့နဲ့အိမ်ထောင်နှစ်ဆက်ကြခဲ့ပူသူဖြစ်ပြီးအခုချစ်သူကိုလင်နဲ့သာလက်ထပ်လိုက်မယ်ဆိုရင်တတိယမြောက်အိမ်တော်ကိုတီထောင်မှုခြေလမ်းဆလိုက်ပြီးပဲဖြစ်ပါတယ်။အသက်36နှစ်ရှိပြီဖြစ်တဲ့ကိုလင်ဂျိုးစ်အတွက်တော့စကာလက်ဂျိုဟန်ဆန်ဟာသူ့ဘဝရဲ့ပထမဆုံးဇနီးမယားဖြစ်လာမှာပဲဖြစ်ပါတယ်ရှင်။အင်ဒိုနီးရှားသမ္မတဟောင်းဖြစ်တဲ့ဂျိုကိုဝီဒိုဒိုဟာရွေးကောက်ပွဲကိုဒုတိယအကြိမ်အနိုင်ရရှိခဲ့ပြီးတော့သမ္မတအဖြစ်နောက်တစ်ကြိမ်ပြန်လည်ရွေးကောက်ခံလိုက်ရပါတယ်။အခုရွေးကောက်ပွဲရဲ့မေယာလက်ကိုမေလ21ရက်နေ့အင်္ဂါနေ့မှာကြေညာခဲ့တာပါမေယာလက်ဟာဂျိုကိုဝီဒိုဒိုက 55.5% ခန့်လုံးဖြစ်ပြီးတန်ဘက်ဖြစ်သူပရာဘိုဝိုဆူပီယန်တိုက 44.5% ခန့်လုံးပဲဖြစ်ပါတယ်ဂျိုကိုဝီဟာပြိုင်ဘက်ဖြစ်သူကိုပြည်내34ခုမှာ22ခုအထိအနိုင်ရရှိခဲ့တယ်လို့အင်ဒိုနီးရှား CNN သတင်းဌာနမှဖော်ပြထားပါတယ်ရွေးကောက်ပွဲရလက်အရာမာရူဖ်အာမင်ကလည်းဒုတိယသမ္မတအဖြစ်တာဝန်ထမ်းဆောင်မှုဖြစ်လာပါတယ်ရှင်ဂျမနီနိုင်ငံဟမ်ဘက်မြို့မှာမေလ20ရက်နေ့ကစုံတွဲတွေဟာသူတို့ရဲ့မွေးကင်းဆကလေးကိုတက်စီပေါ်မှာမိကျံခဲ့မှုဖြစ်ပွားခဲ့ပါတယ်သူတို့ဆောင်တဲ့ကမေလ20ရက်တနင်္လာနေ့ကဆေးရုံကနေတက်စီငါပြီးအင်ပြန်ရောက်တော့တနစ်သားအရွယ်ကလေးကိုပဲကားထဲကထုတ်တက်စီကအရှင်မီပြန်လွှတ်လိုက်တာပါတက်စီထွက်သွားတဲ့အခါမှာအဖေဖြစ်သူကမွေးကင်းစကလေးချန်ခဲ့တာကိုသတိရခဲ့ပြီးပြေးလိုက်ခဲ့ပေမဲ့မမီခဲ့ဘူးလို့တာဝန်ရှိသူတွေကပြောပါတယ်ကလေးငယ်ကအိတ်နေလို့ကားသမားလည်းသတိမထားမိပဲနေ့လယ်စာသွားစားဖို့မြေအောက်ပါကင်အထိပါသွားခဲ့ပါတယ်လေဆိပ်ကိုခရီးသည်သွားကြတဲ့အခါမှာခရီးသည်ကပြောလို့သိခဲ့ရပြီးရဲတွေကိုတဆင်မိသားစုကိုဆက်သွယ်ပြီးတော့ကလေးကိုပြန်ပို့ပေးနိုင်ခဲ့ပါတယ်ရှင်။ PSG လူငယ်တိုက်စစ်မှုကီလီယန်ဘက်ပီဟာပြင်သစ်လီဂူပြိုင်ပွဲရဲ့တနစ်တာအကောင်းဆုံးကစားသမားစုနဲ့အကောင်းဆုံးလူငယ်ကစားသမားစုကိုစုခူးရရှိခဲ့ကြောင်း go.com website ကဖော်ပြခဲ့ပါတယ်။ဒါကြောင့်အသက်20သားရှိသေးတဲ့ဘပီဟာလီဂူးပြိုင်ပွဲရဲ့အဓိကဆုနှစ်ဆုစလုံးကိုတရာသီထဲမှာပထမဆုံးရရှိတဲ့ကစားသမားဖြစ်လာခဲ့သလိုလူငယ်ကစားသမားစု3နှစ်ဆက်တိုက်ပထမဆုံးရရှိသူအဖြစ်လည်းမှတ်တမ်းရေးထိုးနိုင်ခဲ့ပါတယ်။ဒါ့အပြင်အဆိုပါဆုပေးပွဲမှာလီဂူးပြိုင်ပွဲရဲ့တနစ်တာအကောင်းဆုံးအသင်းလူငယ်စည်ရင်းစုထွက်ပေါ်ခဲ့ပြီးအဆိုပါစည်ရင်းမှာဘပီအပါအဝင် PSG ကစားသမား9ဦးထိပါဝင်ခဲ့ပါတယ်ရှင်။မန်စီးတီးအသင်းကောင်းဆောင်ဗင်စင့်ကုမ္ပဏီဟာဘယ်လ်ဂျီယံကလပ်အန်ဒါလက်ရှ်ရဲ့ကစားသမားနီးပြအဖြစ်ခန့်အပ်ခံရပြီပဲဖြစ်ပါတယ်။အသက်33နှစ်အရွယ်ရှိတဲ့ကုမ္ပဏီဟာမန်စီးတီးအသင်းမှာ17နှစ်ကြာကစားခဲ့သူဖြစ်ပြီးလက်ရှိအချိန်မှာတော့အသင်းဟောင်းဖြစ်တဲ့အန်ဒါလက်ရှ်ကိုပြန်လည်သွားရောက်ဖို့အဆုံးဖြတ်လိုက်တာပဲဖြစ်ပါတယ်။ကုမ္ပဏီဟာအန်ဒါလက်ရှ်အသင်းကို6နှစ်သားအရွယ်ကတည်းကစတင်ရောက်ရှိခဲ့ပြီးအခုချိန်မှာတော့ကစားသမားနီးပြအဖြစ်ပြန်လည်သွားရောက်ခွင့်ရခဲ့တာလည်းဖြစ်ပါတယ်။ကုမ္ပဏီကအတိတ်ကအောင်မြင်မှုတွေကိုဂုဏ်ယူဖို့ထားမှာပါ။အနာဂတ်အတွက်လည်းရည်မှန်းချက်နဲ့တွန်းအားရရှိပါသေးတယ်။အန်ဒါလက်ရှ်ရဲ့ကစားသမားနီးပြအဖြစ်3နှစ်ကြာတာဝန်ထမ်းဆောင်မှုဆုံးဖြတ်လိုက်ပါပြီလို့ Facebook စာမျက်နှာမှာအတည်ပြုရေးသားခဲ့ပါတယ်ရှင်။MCR သတင်းဌာနကနေနေ့စဉ်အစီအစဉ်တင်ဆက်ပေးနေတဲ့ကမ္ဘာထိပ်တန်းရောက်နိုင်ငံတကာသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ် MCR သတင်းဌာနကထုတ်လွှင့်ခဲ့တဲ့နေ့စဉ်ရုပ်သံအစီအစဉ်တွေကို www.mcndb.biz မှာကြည့်ရှုနိုင်ကြမှာဖြစ်သလို Facebook လူမှုကွန်ရက်စာမျက်နှာပေါ်မှာဆိုရင်တော့ MCNDB News အမည်နဲ့ရှာဖွေကြည့်ရှုနိုင်ကြမှာပါအမျိုးသားပိုင်း MCR သတင်းဌာနရဲ့နေ့စဉ်နိုင်ငံတကာသတင်းတွေကိုရှုစားပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ရှင်